အောင်ရှင်းငတ်ဖို့နဲ့အမဟာတသက်လုံးအတူနေပြီးအမြဲတမ်းနှစ်ကောင်တွဲပြန်တန်းလေးရှိပါတယ်။သူတို့ရဲ့ရှင်းရှင်းမြတ်တာဟာဘလောက်ကြီးမှတလဲဆိုရင်အောင်ရှင်းငတ်အထီးဟာအမရဲ့ဝမ်းစာရေးကိုလုံးဝတာဝန်ယူပြီးရှာကျွေးနိုင်ခဲ့ပါတယ်။ထို့နည်းတူအမဖြစ်သူကလည်းအထီးပြန်မလာသေးသည့်တိုင်အောင်အငတ်ခံကမိုးသက်မုန်တိုင်းဘေးမျိုးမျိုးကိုကြိတ်မိတ်ခံစားပြီးကလေးများအတွက်ရောအောင်ရှင်းငတ်အထီးအတွက်ပါတစ္ဆာရှိစွာဆောင်ဆိုင်နေခဲ့ပါတယ်။အထီးဖြစ်သူကလည်းကလေးများနဲ့အောင်ရှင်းငတ်အမအတွက်စွန့်စားရှာဖွေပြီးအတိုက်စီသို့မှန်မှန်ကန်ကန်ပြန်လာခဲ့ပါတယ်။အောင်ရှင်းငတ်ဆိုတာတခုခုတိုက်ခိုက်လို့အမတည်တည်ဖြစ်စေအထီးတည်တည်ဖြစ်စေတကောင်တည်ရင်လိုက်တည်မဲ့ငတ်မျိုးဖြစ်ပါတယ်။ဒါကြောင့်အောင်ရှင်းငတ်ဟာမိသည့်တရဝါနဲ့များနှိုင်းရှင်လို့မရတဲ့တမဏိတစ္ဆာရှင်ပဲဖြစ်ပါတယ်။နောက်ပြီးတော့အောင်ရှင်းငတ်မလူတွေဟာလည်းတွေ့ကြရအောင်ရှင်းငတ်ထီးတွေနဲ့မပေါင်းသင်းမဲ့သူရှိတဲ့အောင်ရှင်းငတ်ထီးလေးပေါ်မှာပဲတစ္ဆာရှိစွာပေါင်းသင်းပါတယ်။တကယ်လို့ငတ်မဟာရန်သူလက်ချက်နဲ့တေဆုံးသွားပြီဆိုရင်ငှက်ဖို့ဟာအစာငတ်ခံပြီးလိုက်လံတေဆုံးသည့်အထိစိတ်တက်ကြပါတယ်။ဒါကြောင့်မဲအောင်ရှင်းငတ်ကိုရှင်းတိုင်းသားတွေဟာအမျိုးသားရေးရာတစ္ဆာသင်္ကေတအဖြစ်အမျက်တနိုးထားကြပါတယ်။အောင်ရှင်းငတ်ရဲ့အထူးခြားဆုံးအမူအကျင့်ကတော့မိဘမြတ်တာပါပဲ။ဥတော့မယ်ဆိုရင်ငှက်မဟာတစ်ကောင်းပေါက်ထဲကိုဝင်ရောက်ပြီးဥဝတ်ပါတယ်။ငှက်ဖို့ကအဲ့ဒီနောက်မှာရွှွန့်တွေတစ်ရွက်တွေနဲ့အတိုက်ဝင်ပေါက်တစ်ခုလုံးကိုအလုံးပိတ်ပစ်လိုက်ပါတယ်။အစာခွန်းဖို့အတွက်နှုတ်သီးထုတ်လို့ရတဲ့အပေါက်ငယ်လေးတစ်ခုပဲခြံထားခဲ့ပါတယ်။ဒီအချိန်ဟာမိသားစုတစ်ခုလုံးအတွက်စိန်ခေါ်မှုရှိဆုံးကာလပဲဖြစ်ပါတယ်။ငှက်ဖို့တစ်ကောင်ထဲကသာမိသားစု3ယောက်လုံးအတွက်9လနီးပါးအစာတွေကိုအမဲလိုက်ရှာဖွေကျွေးမွေးရပါတယ်။အောင်ရှင်းငတ်ရဲ့တားပေါက်ပုံစံကမိဘတယောက်ရဲ့တာဝန်ယူမှုစွန့်လွတ်နစ်နာခံမှုနဲ့မေတ္တာတရားကိုဖော်ပြနေတာပဲဖြစ်ပါတယ်။ဒီထူးခြားတဲ့တရားလေးတွေမျိုးမသုံးရအောင်ကျွန်တော်တို့အားလုံးရဲ့ထိမ့်သိမ်းကာကွယ်မှုလိုအပ်နေပါပြီ။ဒီလိုတော်ရိုင်းတလိမ့်ဆန်လေးတွေရဲ့ထူးခြားတဲ့လျှို့ဝှက်ချက်တွေကိုနောက်နေ့တွေမှာလည်းတင်ဆက်ပေးသွားမှာဖြစ်လို့ channel လေးကို follow လုပ်ထားဖို့မမေ့ပါနဲ့နော်။